2000ခုနှစ်မြန်မာနိုင်ငံတရားစီရင်ဆုံးစာမျက်နှာနံပါတ်1မစ္စတာကီချီရိုဖူဂျီ၎င်း၏ကိုယ်စားလှယ်စာရသူဦးခင်မောင်မြင့်2ဦးခင်မောင်မြင့်လော်ရိုးစ်အင်တာနေရှင်နယ်အင်စတီကျူဂျပန်၏ဌာနေကိုယ်စားလှယ်စီးပွားရေးအကျိုးဆောင်1ဦးအောင်ထွန်းပါ1ဦးထွန်းနိုင်အေးပါ1ဒေါခင်ထေးပါ1ဦးကျော်မြင့်ပါ1ဒေါနီနီထေးပါ1ဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးတရားလွှတ်တော်ရှိနေဦးထိန်နေဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ဖြူသည်ကျော်မှဖတ်ကြားခြင်းဖြစ်ပါသည်တရားမှပြင်ဆင်မှုတရားရုံးချုပ်တရားသူကြီးဦးထွန်းရှင်ရှေ့တွင်1မစ္စတာကီချီရိုဖူဂျီ၎င်း၏ကိုယ်စားလှယ်စာရသူဦးခင်မောင်မြင့်2ဦးခင်မောင်မြင့်လော်ရိုးစ်အင်တာနေရှင်နယ်အင်စတီကျူဂျပန်၏ဌာနေကိုယ်စားလှယ်စီးပွားရေးအကျိုးဆောင်1ဦးအောင်ထွန်းပါ1ဦးထွန်းနိုင်အေးပါ1ဒေါခင်ထေးပါ1ဦးကျော်မြင့်ပါ1ဒေါနီနီထေးပါ1တရားလုံးနှင့်တရားပြိုင်တို့နှစ်ဦးနှစ်ဖက်ဆေးဆက်ကြည်အေးကြသဖြင့်တရားလုံးကတရားပြိုင်တို့အပေါ်ဆွဲဆိုထားသည့်အမှုကိုရုပ်သိမ်းခြင်းတည်ထောင်ခံချက်မယူမီရုပ်သိမ်းခြင်းဖြစ်ပါကတရားလုံးသည်အဆိုလွှာအပေါ်ထမ်းဆောင်ထားခဲ့သည့်ရုံးခွန်ထက်ဝက်ကိုပြန်လည်ရထိုက်ခွင့်ရှိမရှိဆုံးဖြတ်ချက်တရားမကျင့်တုံးဥပဒေအမိန့်23ဤ1အရာအမှုဆွဲဆိုပြီးနောက်မည်သည့်အခါတွင်မဆိုတရားလိုသည်တရားပြိုင်အလုံးအပေါ်ဖြစ်စေတူအပေါ်ဖြစ်စေဆွဲဆိုသောမှုကိုရုပ်သိမ်းနိုင်ကြောင်းသို့မဟုတ်မိမိတောင်းဆိုချက်တစိတ်တရေသားကိုစွန့်လွတ်နိုင်ကြောင်းပြဋ္ဌာန်းထားသည်ယင်းပြဋ္ဌာန်းချက်အရအမှုကိုရုပ်သိမ်းလျင်ထပ်တူအကြောင်းအရာဖြင့်တရားတစ်ထုံးထပ်မံဆွဲဆိုခွင့်မရှိချေတရားမကျင့်တော်ဥပဒေအမိန့်23ဤ1အရအမှုကိုချွင်းချက်မရှိရုပ်သိမ်းရာတွင်အခြေခံသောအကြောင်းမျိုးမျိုးရှိမည်ဖြစ်သည်ယင်းအကြောင်းအမျိုးမျိုးအနက်နှစ်ဖက်မှုတယ်တို့အမှန်တကယ်ဆေးဆက်ကြည့်ရကြသဖြင့်အမှုကိုရုပ်သိမ်းခြင်းလည်းရှိမည်ဖြစ်သည်ယင်းကဲ့သို့နှစ်ဖက်အမှုတယ်တို့အမှန်တကယ်ဆေးဆက်ကြည့်ရကြ၍အမှုကိုရုပ်သိမ်းရာတွင်တည်ထောင်ခံချက်မယူမီရုပ်သိမ်းခြင်းဖြစ်လျင်တရားရေးဝန်ကြီးဌာန၏29ရက်6လ83နေ့ဆွဲပါအမိန့်ကြော်ညာစာအမှတ်243တွင်အကျုံးဝင်မည်ဖြစ်၍အဆိုလွှာအပေါ်ထမ်းဆောင်ခဲ့သည့်ရုံးခွန်ထက်ဝက်ကိုပြန်လည်ရထိုက်ပေသည်ရှောက်ထားသူများအတွက်ဦးခင်မောင်တင်တရားရုံးချုပ်ရှိနေရှောက်ထားခံရသူများအတွက်ဦးအောင်ထွန်းနှင့်ဒေါခင်အေးမြင့်ကိုတိုင်မလားဦးထွန်းနိုင်အေးနဲ့ဒေါ်တင်တင်အေးကိုတိုင်မလားဒေါခင်ထင်းနဲ့ဦးအောင်ကျော်ကိုတိုင်မလားဦးကျော်မြင့်နဲ့ဦးကျော်သိန်းခေါ်ချောင်းဟတ်ထွန်းကိုတိုင်မလားဒေါ်နီနီထင်းနဲ့ဒေါခင်တိုးမြင့်ကိုတိုင်မလားရန်ကုန်တိုင်းတရားရုံးအနောက်ပိုင်းခရိုင်တရားမကြီးမှုအမှတ်တင့်မြင့်ဆောင်69တွင်တရားပြိုင်ဦးအောင်ထွန်းနှင့်ဒေါခင်အေးမြင့်တို့အပေါ်တွင်၎င်းတရားမကြီးမှုအမှတ်နှင့်မြင့်ဆောင်69တွင်တရားပြိုင်ဦးထွန်းနိုင်အေးနှင့်ဒေါတင်တင်အေးတို့အပေါ်တွင်၎င်းတရားမကြီးမှုအမှတ်3မြင့်ဆောင်69တွင်တရားပြိုင်ဒေါခင်ထင်းနှင့်ဦးအောင်ကျော်တို့အပေါ်တွင်၎င်းတရားမကြီးမှုအမှတ်၄မြင်းဆောင်69တွင်တရားပြိုင်ဦးကျော်မြင့်နှင့်ဦးကျော်သိန်းခေါ်
ချောက်ဟထုံးတို့အပေါ်၌၎င်းတရားမကြီးမှုအမတ်ငါးမြင့်ဆောင်60ကိုတွင်တရားပြိုင်ဒေါနီနီထင်းနှင့်ဒေါခင်တိုးမြင့်တို့အပေါ်တွင်၎င်းတရားလိုမစ္စတာကူချီရိုဖူဂျီနှင့်ဦးခင်မောင်မြင့်တို့ကအမခန်စာချုပ်ဟောက်ဖြတ်သည့်အတွက်ရောရင်းဝေရလိုကြောင်းတရားစွဲဆိုသည်ရင်းတို့စွဲဆိုပြီးနောက် အမှုများကိုရုပ်သိမ်းခွင့်ပြုပါရန်တရားလိုတို့ကရှောက်ထားသည်ဖြင့်တိုင်းတရားယုံကတရားမကျင့်တော်ဥပဒေအမိန့်23ဤတစ်တစ်အရာအမှုများကိုခြွင်းချက်မရှိရုပ်သိမ်းခွင့်ပြုခဲ့သည်ယင်းနောက်တရားလိုကအမှုအသီးသီးတွင်ထမ်းဆောင်ခဲ့သောရုံးခွန်တော်တစ်စိတ်ကောင်းကိုထောက်ဝက်စီပြန်ရလိုကြောင်းရှောက်ထားရာ တိုင်းတရားယုံကခွင့်မပြုသည်ဖြင့်တရားယုံကျုပ်တို့ဤပြည်စင်မှုများဝင်ရောက်လာခြင်းဖြစ်သည်ပြည်စင်မှုအမှတ်386မြင်းဆောင်60ကို386နှင့်မြင်းဆောင်60ကို386မြင်းဆောင်60ကို386လေးမြင်းဆောင်60ကိုနှင့်395ကိုတို့တွင်ပြည်စင်မှုလျှောက်ထားသူတို့မှာ Mr. ကီချီရိုဖူဂျီနှင့်ဦးခင်မောင်မြင့်တို့သာဖြစ်ပြီးဆုံးဖြတ်ရန်ပြသနာမှာလဲတူညီကြသည်ဖြစ်၍ဤစီရင်ချက်သည်အမှုအလုံးနှင့်သက်ဆိုင်စေရမည်။ရှောက်ထားသူတို့၏ရှိနေကမူလမှုတွင်ခြေလွှာမတင်မီအစင်း၌တရားလိုနှင့်တရားပြိုင်တို့ပြင်ပတွင်ဆေးဆက်ကြည်အေးကြပြီးဖြစ်၍ တရားလိုကအမှုကိုရုပ်သိမ်းခွင့်လျှောက်ခဲ့ခြင်းဖြစ်ကြောင်းတိုင်းတရားယုံကလည်းအမှုကိုရုပ်သိမ်းခွင့်ပြုပြီးဖြစ်ကြောင်းဤသို့အမှုတွေများဆေးဆက်ကြည်အေးကြလျှင်ထမ်းဆောင်ခဲ့သောရုံးခွန်တော်ငွေထက်ဝက်ကိုတရားလိုတို့ကပြန်လည်ရထိုက်ခွင့်ရှိကြောင်းဖြင့်တရားရေးဝန်ကြီးဌာနဤ29ရက်6လ93နေ့စွဲပါ အမိန့်ကြော်ညာစာအမှတ်236ကိုရည်ညွှန်းလျက်ရှောက်လဲတင်ပြသည်အမှုအသီးသီးမှရှောက်ထားခံရသူများကကိုယ်တိုင်အားဖြင့်တော်၎င်း၎င်းတို့၏ရှိနေအားဖြင့်တော်၎င်းတရားယုံရှိလာရောက်ရှောက်လဲတင်ပြခြင်းမရှိကြချေရှောက်ထားသူတို့ကတိုင်းတရားယုံတွင် ၎င်းတို့ဆွဲဆိုထားသည့်အမှုများကိုတရားမကျင့်တော်ဥပဒေအမိန့်23ဤတစ်တစ်အရခြွင်းချက်မရှိရုပ်သိမ်းခွင့်ပြုပါရန်ရှောက်ထားရာတိုင်းတရားယုံကတရားမကျင့်တော်ဥပဒေအမိန့်23ဤတစ်တစ်အရခြွင်းချက်မရှိရုပ်သိမ်းခွင့်ပြုကြောင်းအမိန့်ချမှတ်ခဲ့သည်ထို့နောက်ရှောက်ထားသူတို့က ရုံးခွန်ထက်ဝက်ပြန်ရလိုကြောင်းရှောက်ထားသည့်အခါတိုင်းတရားယုံကတရားရေးဝန်ကြီးဌာနဤ29ရက်6လ93ရက်စွဲပါအမိန့်အမှတ်243သည်တည်တည်ကြံကြံမယူမီအမှုတွေများကြည်ရေးကြသည့်အမှုနှင့်သာအကျုံးဝင်သက်ဆိုင်ပြီးအမှုရုပ်သိမ်းခြင်းနှင့်သက်ဆိုင်ခြင်းမရှိကြောင်းကောက်ယူလျက် ရင်းလျှောက်ထားမှုကိုပါလက်ခဲ့သည်တရားရေးဝန်ကြီးဌာနဤ29ရက်6လ93ရက်စွဲပါအမိန့်အမှတ်243တွင်အောက်ပါအတိုင်းဖော်ပြထားသည်အမှတ်243ရုံးခွန်တော်အုပ်ပဒေပုံမှ35အရာပြည်ထောင်စုမြန်မာနိုင်ငံအစိုးရသည် အဆိုပါအုပ်ပဒေဇာတိတွင်ပြဌာန်းသောအဆိုလွှာနှင့်ပြန်လည်တောင်းဆိုလွှာတို့အပေါ်တွင်ထမ်းဆောင်ရသည့်ရုံးခွန်ဤထက်ဝက်ကိုအောက်ပါအတိုင်းကင်းလွန်ခွင့်ပြုလိုက်သည်တရားမမူလမူကြီးတစ်ခုခုနှင့်ဆက်လင်း၍သက်သေခံချက်မယူမီသက်ဆိုင်ရာအမှုတွေများ၏သဘောတူညီချက်အရ ဆေးဆက်ကြည်ရေးကြသည့်အခါတိုင်းထိုအချိန်ထိ
别人到处乱入阿婆，背上皮皮刀，胸口为阿龙衣，头发高，这样用个，头用光为背上开的，阿母的命啊，别来别阿米，现在胸口为他话，别背呀，阿门家没地阿卡瑞，得上呀这样用的，胸口别来也有块表的，得这个人么个，头背阿米。 爹妈见着我不得，阿妹那啥都你爹爹哎呀，阿母甩手皮呢，你爹看着没说，这样老的，这样别阿龙阿婆皮些，这五婆皮些，甩手到阿母个腰带南疆，多么好！明明张手姐，这谁的爹大哥，说了南疆，别谈那的，先别谈这哎呀，阿母个。 小队里，他住个张亚平，这丫头他们算过没细节。爹妈见着我不得，阿妹那啥都，你爹爹哎呀，阿母个全家没事，有得压着，而且看到阿家阿喵喵细米撇的，现阿家阿喵喵阿奶，哪怕母带路，阿妈这个。 谁在姐姐家的片？阿母个有定金嘞，细米片的。现在都，哪怕阿母带着，阿妈这个谁在姐姐家院？阿母个有定压着，他得看见没有没？有定金片嘞？这阿姨问起他那姨，那啥姑爷走了，可能是东内嘴巴，阿妹叫伢子阿妈，那伢里在东转。 阿叫为米片鱼，先收了阿婆，摊上给的，胸口特挖过，别来压太白的。小茶土肉个，咱这阿用的，阿母有得块表演，小罗奶，阿爸阿呆，泡别他的。对，一帮人把阿母转，这阿边面个。 七罗么点都也得到，阿些难洗吧的。那，这一路那这一边面的，这也有一边把砖，阿亲戚你那边，别来木也洗个家吧的。这一路阿那片，伊阿母个，生了岁数也，没落阿着把的片，爹妈见着我不得，阿妹那啥都，你弟弟哎呀。 阿母个有灯光表白呀，小灯耍小茶阿爸的。小茶都着一小罗着，这一路那这一边面的，阿亲戚你那边，别来木也是个见阿爸，阿亲表白。阿母个小灯光小茶见撇脚，跑边茶呀，先吃么干巴个，他得看见没阿米。 那屋的宝珠，谁在姐姐家捡便宜？小茶土肉，摊上给的，胸口吃外锅，别来也是块细米片的。乌拉油，爹妈金木阿妈，这面上锅在锅里，谁也动了锅在锅眼里，你什么单位？这边，找开一面嘛。 这一路一小茶木呢，不得远，满干的宝珠椒。吴王冲嘛，那刚一开门片月，吴王冲还抓把张文友椒，正边的个，没站正他椒，追西亚的。吴来友，爹妈吉木阿妈，你面上过在过意，谁也动了过在过，你怎么站着？ 这一边一找看一个，这一路一小茶木马，满甘愿，看过木没睡觉。这一边，过头那一马，那高呢？这一年一周内，他们批阅，过头那一一抓把单位有奖，跑遍他的个最喜爱的。木来哟，这一马吉木阿妈，都面上过在过 谁也动了，哥在哥，你是没站住？这边面一哥子，
तमीपितू टॉकिंग के ले मा तेरा लो इशाओ ठाजा मा मांगा ये कंगोया मशी जाओ तेरा प्यामिया अड़ डाउन यू जाओ पोप्या ठाडी मुलायो तेरा माजी मुआमा ले मिंसा गोसा गोई शिया दोना गोसा गो नेसे मटांडे तेरा प्याय उजा देंगो छावहाँ लायाओ ये तेरा लो इशाओ ठाजा गो कंगोया मशी जाओ तेरा प्याय उजा मिया मा लगाओ ने दे ने हटू ने अको ये पी ये डाउन यू जाओ मदान दे ना दी मुलायो तेरा माजी मुआमा आमिंसा गोसा गोई कोई तोला गोसा गो निज़े बा निज़े मदान दे तेरा प्याय म्या ही गोसा अटू ने तुम्हारे ये मनीला वेंगा तेरा लोई शाउटा जमा मंगा ये कंगोया मशी जाओ मदान दे ना दी मुलायो अमू डॉय अती तीशी निज़े मदान म्या आया तेरा लो ने तेरा प्याय अती तीरो अच्छे अच्छे दबाव तो सेज़ जे ए जा भी तेरा लोगा अमू म्या गो यो देंगे पिज़ाओ ठीशा बाबा दी तो फिर बाले मुलायों का अमू यो देंगे पिये तेरा ये वंजी ठाना ही शॉन को ठहर के लोगों पियो दी अमें ने मदद साइन हो तो द अच्छे मा मंगा मु मशी जाओ ट्वेशी यादी ठो जाओ ये पैसे मु म्या को कुन पियो भी मुलायों का शॉन को के लोगों पियो यं शाउटा दी शाउटा तो ही शाउला दी दी को कुन मा पियो दी अमें म्या को पैप्या लाई दी मुलायों दी असोला म्या हबो ठं साउटा दी शॉन को ठहर को प्याले ठो बेजे आमी अमु अदी दी डे शाउटा तो आ शॉन को ठहर प्याले ठो बेजी तते का लम्मा म्या ठो बेजे यं मुलायों आ न्यून जा लाई दी